ကျွန်တော်ဘလော့ကနေပြန်လည်ကြည့်ဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တကယ်ကျွန်တော်ရှယ်ရလို့ပါပြင်တာတော့ကျွန်တော်တို့စင်ကာပူနိုင်ငံကဆန်ဒိုတာကမ်းခြေကိုဘယ်လိုသွားမလဲဆိုတာကိုကျွန်တော်ဒီနေ့ဒီဗီဒီယိုမှာပြောပြပေးသွားခြင်းပါတယ်โอเคဒါဆိုကျွန်တော်စကားတွေအများကြီးပြောတော့မယ်ဒီလိုလေးကိုအခုပဲစရအောင်Let's go ကျွန်တော်တို့ဥထုံးမအမာဒီရောက်ရင်ကျွန်တော်တို့ဆင်းလိုက်ပါထွက်ထွက်ချင်းမှာကျွန်တော်တို့အဲ့လိုခရမ်းရောင်လိုင်းကိုချိန်ဖို့အတွက်ကျွန်တော်ခရမ်းရောင်ပြတာတယ်ပေါ့เนาะခရမ်းရောင်လိုင်းလေးပေါ့เนาะအဲ့လိုင်းတက်တန်းလေးတောင်ရှောက်သွားလိုက်ပါ အောက်ကိုရောက်ပြီဆိုရင်ကျွန်တော်ဟာဘာဖန်လို့ရေးရတဲ့ပတ်ကံကနေပြီးတော့ရေးရမှာပါအာဒီကနေပြီးတော့ကျွန်တော်တို့တက်မှတ်တိုင်ကြီးကိုဟာဘာဖန်ဆိုတဲ့ဒေသကြီးကိုရောက်ပါပြီဒါဆိုရင်ကျွန်တော်ဟာဘာဖန်ဆိုတဲ့ဒေသကြီးကိုရောက်ပါပြီရောက်ရင်ကျွန်တော်တို့ဒီဓာတ်လေးကားတိုင်းတက်တန်းတက်သွားလိုက်ပါဒါဆိုရင်ကျွန်တော်ဒီဒေသကြီးကိုရေးရတဲ့ပတ်တန်းတက်သွားလိုက်ပါ အဲ့လိုတက်သွားရင်ဒီလိုဓာတ်လေးကားကိုတွေ့ရပါမယ်ဓာတ်လေးကားနဲ့ဟုတ်အပေါ်ဆုံးအလှအကိုရောက်ရင်ဒီဘက်လေးကိုနည်းနည်းချိန်လိုက်ပါချိန်ရင်ကျွန်တော်တို့အမာဒီတဲကိုဝင်တယ်လို့မျိုးကတ်ခတ်တဲ့နေရာရှိပါတယ်အဲ့ဒီမှာကျွန်တော်တို့အမာဒီကတ်နဲ့ပဲတွေ့ပြီးတော့ဝင်သွားမှာပါဝင်ပြီးပြီဆိုရင်ကျွန်တော်တို့အဲလာဒီကိုတွေ့ပါမယ်အဲ့ဒီအဲလာဒီနဲ့ကျွန်တော်တို့ပြောတယ်ဆန်ဒိ
ကျွန်တော်စဉ်းစားမဲ့မှတ်တိုင်ကတော့ beach station ပဲဖြစ်ပါတယ်အဒီမှတ်တမ်းရောက်ပြီကျွန်တော်တို့ဆင်းလိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့ပြောတဲ့စန္ဒူရာကမ်းခြေကြီးရောက်ပါပြီကျွန်တော်ဒီဆိုင်မှာဘောင်းမီရေဝဲပါမယ်။ကျွန်တော်စမ်းကြည့်မှရေလာပြီကဘောင်းမီမပါလာပါဘူး။အခုဆိုရင်ကျွန်တော်ရေကူးဘောင်းမီရေလို့ပြီးသွားပါပြီ။တကယ်ရင်းလို့လည်းကျွန်တော်အကြံပေးမယ်။ရေလာကူးရင်းရှိရေကူးဘောင်းမီကိုဖဲဖို့လုံးဝမမေ့ပါဘူး။ဒီမှာဝယ်ရင်အရန်ဈေးကြီးပါလေ။ရေကူးဘောင်းမီတစ်ပယ်ကိုဒေါ်လာ23ဒေါ်လာပေးရပါတယ်ကျွန်တော်တို့အဖြစ်တွေနည်းနည်းလမ်းလျှောက်ရင်ကျွန်တော်တို့ပြောတဲ့စန္ဒူစာကမ်းခြေကိုရောက်ပါပြီ